ဟုတ်ကဲ့ပါဆက်လက်ပြီးတော့တင်ဆက်ပေးမှာက News Round အစီအစဉ်ဖြစ်ပါတယ်ခင်ဗျာ။ရန်ကုန်မြို့ရဲ့တရုတ်ပို့ဆောင်ရေးကိုတောင်းအယူနေတဲ့ကုမ္ပဏီ၈ခုထဲကတစ်ခုဖြစ်တဲ့ YUPD ကုမ္ပဏီရဲ့စီမံမှုအောက်မှာပြည့်စွက်နေတဲ့ရင်လိုင်း၄ခုကရင်တွေကိုတော့ CCTV နဲ့ GPS တွေစတင်တပ်ဆင်နေပြီလို့သိရပါတယ်။ YUPD ကုမ္ပဏီရဲ့စီမံခန့်ခွဲမှုအောက်မှာရင်လိုင်း၂၁လိုင်းပြည့်စွက်နေပြီးအခုတော့ဒီထက်ကရင်လိုင်း၄လိုင်းကိုစတင်တပ်ဆင်နေတာဖြစ်ပါတယ်။ကနဦးအနေနဲ့ဘတ်ကားအသစ်စီးရီ100ခန့်ကိုတက်ဆင်ပေးမှာဖြစ်ပြီးလက်ရှိမှာတော့အစီးရီ40ကိုတက်ဆင်ပြီးဖြစ်တယ်လို့သိရပါတယ်။အခုတက်ဆင်လိုက်တဲ့ရင်လိုင်း၄ခုကတော့ YBS 24 28 36 58ရင်လိုင်းတွေဖြစ်ပြီးတရက်ကိုရင်စီးရီ12စီးနှုန်းတက်ဆင်သွားမှာဖြစ်ပါတယ်။ရင်တစ်စီးမှာ CCTV 5လုံးတက်ဆင်နေတာဖြစ်ပြီး GPS 1 level ပါဝင်တဲ့အတွက်ကုန်ကျစရိတ်ကရင်တစ်စီးကိုငွေကျပ်18သိန်းခန့်ကုန်ကျတယ်လို့သိရပါတယ်ခင်ဗျာ။ဥက္ကဋ္ဌကိုလုတ်ကြံတဲ့လူသက်တရံခံကိုလိုက်လံဖမ်းဆီးခြင်းလူသက်သမားရဲ့ပြစ်ဒဏ်မှုကိုခံရမှုကြောင့်တည်ဆုံသွားခဲ့တဲ့ဥနေဝင်းရဲ့ဇာပနာကိုဒီကနေ့နေ့လည်းတနာရီမှာရေဝေးတုတ်တံမှာပြုတ်လုသွားမယ်လို့သိရပါတယ်။ဥနေဝင်းဟာကွယ်လွန်ချိန်မှာတော့အသက်48နှစ်အရွယ်ရှိပြီလို့လည်းပဲသိရပါတယ်။အကျော်နှိပ်ပညာတွေဟာအမြင်အာရုံချိုးတက်တဲ့သူတွေအတွက်ဝင်ငွေရှာနိုင်တဲ့လုပ်ငန်းဖြစ်လို့အကျော်နှိပ်ပညာတွေတင်ကြားတဲ့သူတွေများပြားလာတယ်လို့သိရပါတယ်။အမြင်အာရုံချိုးတက်တဲ့သူတွေအတွက်လုပ်ငန်းခွင်လန်းတွေနှဲပါလာတဲ့အချိန်မှာအခုလိုအကျော်နှိပ်ပညာနဲ့တစ်ဖက်တစ်လမ်းကဝင်ငွေရှာနိုင်ဖို့တက်ရောက်ကြတာပါလက်ရှိမှာလည်းအကျော်နှိပ်ပညာရဲ့ဆိုင်ရာမွမ်းမံတင်တန်းကိုဂျပန်နိုင်ငံကပညာရှင်တွေက၂ရက်ကြာလာရောက်တင်ကြားပေးနေတယ်လို့သိရပါတယ်တင်တန်းကိုတော့တင်တန်းသား16ဦးတက်ရောက်နေပြီးကြီးမြင့်နိုင်မြင့်မြင့်အကြောင်းနဲ့ဂျပန်ဟပ်တင်တန်းချောင်းကပူးပေါင်းပြီးတင်ကြားပေးနေတာဖြစ်ပါတယ်ရွှေအောင်နှင်းစီကင်ဆာဖောင်ဒေးရှင်း၃နှစ်ပြည့်နှစ်ပတ်လည်နေ့အခမ်းအနားကိုဇန်နဝါရီလ29ရက်နေ့ကသူနာပြုတက္ကသိုလ်မှာပြုလုပ်ခဲ့ပါတယ်။ရွှေအောင်နှင်းစီကင်ဆာဖောင်ဒေးရှင်းဟာကြိုတင်ကာကွယ်လို့ရတဲ့ကင်ဆာတွေကိုကာကွယ်နိုင်ဖို့နဲ့ကာကွယ်လို့မရတဲ့ကင်ဆာတွေကိုစောစီးစွာရှာဖွေတွေ့ရှိဖို့ပြည်သူတွေကိုကျန်းမာရေးဘူးသုဒ္ဓအသိပညာတွေပေးဖို့ပြုလုပ်နေတာဖြစ်ပါတယ်။ဒါတွေအပြင်ကုသဖို့ပျောက်ကင်းနိုင်ခြင်းရှိတဲ့ကင်ဆာယောဂဝေဒနာရှင်တွေကိုလည်းငွေကြေးထောက်ပံ့ပေးနေတယ်လို့သိရပါတယ်။ဖောင်ဒေးရှင်းကို2013ခုနှစ်ကစတင်ဖွဲ့စည်းခဲ့တာဖြစ်ပြီးလက်ရှိမှာအဖွဲ့ဝင်စုစုပေါင်း492ဦးရှိပါတယ်။ရွှေအောင်နှင်းစီကင်ဆာဖောင်ဒေးရှင်းမှာရင်သားကင်ဆာဝေဒနာရှင်တွေအတွက်ကိုလည်းလက်တွဲကူညီပန်းရောင်နှင်းစီအဖွဲ့ကိုထပ်မံဖွဲ့စည်းထားတယ်လို့သိရပါတယ်။ဟုတ်ကဲ့ပါအခုဆိုရင်ဒါတင်ဆက်ပေးခဲ့တာကတော့ News Run အစီအစဉ်ကိုလည်းပဲဒါတင်ဆက်ပေးခဲ့တာပေါ့။အခု News Run အစီအစဉ်မှာဆိုလို့ရှိရင်လည်းဥက္ကဋ္ဌကိုလုံခြံတဲ့နေရာမှာဒီလူသက်တရားခံကိုလိုက်လံဖမ်းဆီးချိန်မှာလူသက်သမားရဲ့ပြစ်ခတ်မှုကြောင့်တေဆုံးသွားတဲ့ဦးနေဝင်းရဲ့အစာပနဒါဆိုလို့ရှိရင်လည်းပဲဒီကနေ့မှာဆိုရင်ကျင်းပသွားမယ်ဆိုတဲ့အကြောင်းလည်းပဲဒါပါဝင်နေပေါ့။ခုနောက်ပထမပိုင်းသတင်းမှာဆိုရင်လည်းပဲဒီဦးနေဝင်းရဲ့ကျန်းသူမိသားစုပေါ့နော်။သူတို့အိမ်နဲ့ပတ်သက်ပြီးလူငယ်တွေလှူဒန်းခြင်းတဲ့သူတွေကိုလည်းပဲ ARB ban ရဲ့ ban အကောင့်မှာဆိုလို့ရှိရင်လှူဒန်းနိုင်တယ်ဆိုပြီးတော့လည်းပဲဒါကိုပြောဆိုသွားခဲ့တာရှိတယ်လေ။ဒီမှာဆိုရင်လှူဒန်းခြင်းတဲ့သူတွေအတွက်ခုနက ban အကောင့်မှတ်မိမှာဆိုတဲ့အကြောင်းလို့တစ်ချိန်ထပ်ပြီးပြောပြပေးခြင်းပါတယ်။ဒီမှာဆိုရင်ဒီပေါ်တော့ဆက်သွယ်လှူဒန်းနိုင်မဲ့ ban စီးရင်နံပါတ်ကတော့ ARB ban ရဲ့အကောင့်နံပါတ်ဖြစ်တဲ့ဒီ3939932939132939834ဒီဟာဆိုလို့ရှိရင်လည်းပဲဒီ ban account ကနေတစင်ပေါ့နော်လှူဒန်းနိုင်နေပေါ့အဓိကတော့ဒီ online မှာဆိုလို့ရှိရင်လည်းပဲဦးမောင်မောင်ရဲ့ Facebook page ကနေတစင်လည်းပဲဒါဆက်သွယ်ပြီးတော့လည်းပဲလှူဒန်းနိုင်တယ်လည်းပဲဖြစ်တယ်ပေါ့နော်ဟုတ်ကဲ့ပါဟုတ်ကဲ့ပါ